Yang ngom yo Tain City ma shi de namet ji ai shu wa ai phone pyin san ga win nan tu ga phone pyin mo at tha de myo thami tu ye phone ne ga tu ma ye chit tu haung ne ko ye ko da video file ne ko khou yu bi chain cha ngwin nyet de phit sin de khu akhu ya pai twin internet lu mu kun ye ma ga ye ji ji tha ni ba de ngwin nyet khan ya tu ka yan kan shin main kle ga tu ma ye lu mu kun ye ga ni de sin di phit sin ko ogola 16 ye ni nya pai ga phwin cha ga da phit ba de ဖုန်းပြင်မိသိမ့်ကြပါဘူးကျမရဲ့လုပ်ပေးကိုကောင်းတစ်ခုကစကားပြောစရာရှိတယ်ပတ်စင်တဲ့ကောင်းကနေဆက်သွယ်ပေးပါဆိုပြီးပြောလာပါတယ်ကျမချစ်သူဟောင်းနဲ့ရိုက်ထားတဲ့ဗီဒီယိုကိုတယ်လီဂရမ်မှာမရောင်းစေချင်ရင်ဝေပေးပါဆိုပြီးငွေညှစ်လာပါတယ်ပထမတော့လိန်လယ်ငွေညှစ်တာပဲလို့ယူဆတဲ့အတွက်ဖတ်မလို့ပဲထားခဲ့ပါတယ်အဲ့လိုနေရင်သိမ့်ကြခင်မှာပဲအဲ့ဒီဗီဒီယိုတွေတယ်လီ
ောက်ပါဘူးဆိုပြီးထားခဲ့လိုက်တာပြီးခဲ့တဲ့ဇွန်လ5ရက်နေ့ကသူမရဲ့လက်ကင်ဖုန်းက display တက်မလာတဲ့အတွက်တိုင်းစီးတီးမှာရှိတဲ့အန်ရှူဝါဖုန်းပြင်ဆိုင်မှာတွားအပ်ခဲ့ပါတယ်ဒီဖြစ်စဉ်မှာချီကျူးစရာကောင်းတာကတော့ဒုတိယရဲ့အဆက်သိခါကိုခြာနေပြီးချင်းချောင်းငွေတောင်းတာကိုမုံမခံပဲပုံမှန်လင်းလင်းချပြလာတဲ့စင်ကယ်မာသားမင်းကလေးတူရဲ့တတ်တိပဲဖြစ်ပါတယ်တစ်ဆက်တည်းမှာပဲဆက်ဆက်စဉ်းစားစရာကတော့အဲ့ဒီလိုဖွင့်ပြောဖို့မရဲလို့အနိုင်ကျင့်ငွေညစ်ခံရတဲ့ဖြစ်စဉ်ပေါင်းဘလောက်တောင်ရှိခဲ့မလဲဆိုတာပါပဲဒီလိုဖြစ်စဉ်တွေဖြစ်လာပြီဆိုရင်တရားဥပဒေလမ်းကြောင်းအရမိမိကိုယ်ကိုဘလို့ကာကွယ်နိုင်တယ်လဲကျူးလွန်သူတွေကိုဘလို့ပုံမှန်ဥပဒေတွေနဲ့တရားစွဲနိုင်တယ်လဲဆိုတာကိုတရားလွတ်တော်ရှေ့နေကြီးဦးအောင်စိုးဦးကအခုလိုပဲရှင်းပြပေးထားပါဗျ။အရင်ကခေတ်စားခဲ့တယ်66ကကြီးတို့66ဆိုတာက66ဆိုလူကတည်တယ်66ဆိုချင်းချောက်တာပါ။ချင်းချောက်ဘယ်ဟာချင်းချောက်လဲဆိုတော့ဆက်သွယ်ရေးဥတွေဆိုရှိတယ်။အဲဟိုတလုံးတုန်းကဒါခေတ်စားခဲ့သေးတယ်။အဲဆက်သွယ်ရေးဥတွေအဲဆက်သွယ်ရေးဥတွေပုံမှန်66ပတ်ဝန်းကျင်ပေါ့နော်။အဲအဲ့နဲ့ပတ်သက်ပြီးတော့အဲတလူချင်းချောက်တယ်ငွေညစ်တယ်ဆိုလို့ရှိရင်အဲဟိုအွာရတောင်းတန်3နှစ်ပတ်ဝန်းကျင်မှာတော့အပြစ်ဒဏ်ပေးလို့ရတယ်။အဲ့ဒါတရားစွဲလို့ရတယ်။ဒီကိစ္စနဲ့ပတ်သက်လို့အန်ရှူဝါကသူတို့ရဲ့အမအဖြစ်ဝန်ခံထားပြီးမတမာမှုပြုလုပ်ခဲ့တဲ့ဝန်ထမ်းကိုလည်းတရားဥပဒေအရပြတ်သားစွာရေးယူသွားမယ်လို့ပြန်လည်ထုတ်ပြန်ထားပါတယ်ခင်ဗျာ။นี่อ่ะซ้อๆอ่ะပြောလို့ပေါ့ဒီဝန်ထမ်းတယောက်ရဲ့ဖောက်ပြန်မှုပေါ့ဝန်ထမ်းတယောက်ရဲ့ဖောက်ပြန်မှုဟိုအဲဒီကိုပြန်ပြောပြရင်ပေါ့เนาะအဲဒီကုမ္ပဏီကဝန်ထမ်းတယောက်ကအလွဲသုံးစားလုပ်ဒါနီးရပြန်အလွဲသုံးစားလုပ်တာပေါ့ဟိုဒီဝန်ထမ်းကအလွဲသုံးစားလုပ်လိုက်တဲ့အခါမှာအဲကတ်စတမာတယောက်ဂုံတိခါကြာစင်းတယ်ကြာစင်းတဲ့အခါမှာဒီဝန်ထမ်းနေမဟုတ်ဘူးဒီကုမ္ပဏီရဲ့တခုရဲ့ goodwill ဆိုတာပါထိခိုက်သွားတယ်ဒီကတော့ဒီကုမ္ပဏီကဝင်ငွေတွေကျဆုံးသွားမှာပေါ့အဲဂျုံချီမှုတွေကင်းမဲ့သွားတာပေါ့အဲအဲ့ဒီအတွက်ကုမ္ပဏီကဒီဝန်ထမ်းကိုသူဘယ်လိုအရေးယူမလဲသူဘယ်လိုအရေးယူမလဲဆိုတိချက်သူအလုပ်ထုတ်လို့ရတယ်နေ့ချက်ကသူအဲ့လိုဝန်ထမ်းကိုသူတကယ်သူအရေးယူမယ်ဆိုသူငွေရောကြီးတောင်းလို့ရတယ်ဒါသိမ်းပေါင်းများဆိုဆုံးရှုံးသွားတာပေါ့သိမ်းပေါင်းများဆိုဆုံးရှုံးသွားတဲ့အတွက်တရမမှုရသူငွေကြီးတောင်းလို့ရသူ့ရဲ့ဂုံတိခါဂုံဇာတို့အမြဲတမ်းအားလုံးဟိုကြကြနေတဲ့အဲဟိုပါပေါ့ဟိုဂုံတက်တည်ညှိုးနှွမ်းအောင်လုပ်တယ်ဆိုတာပေါ့သိခါကြအောင်လုပ်တယ်ဆိုတဲ့ဥစ္စာညော်ကြီးတောင်းလို့ရတယ်နော်ညော်ကြီးတောင်းလို့ရသူကိုယ်ရင်ကတရားစွဲလို့ရတယ်လေအဲသူ့ဝန်တန်းကသူ့ရဲ့ဂုံကြီးကိုယ်ကုမ္ပဏီကိုပြန်ပြီးတော့သိခါကြအောင်လုပ်တဲ့အတွက်အဲညော်ကြီးရလုံမှုဆိုပြီးတော့သူ့ပြင်းပြင်းထန်ထန်လုပ်ရစောစောကပြောသူတခါကိုကဝန်တန်းဟိုဒီဆက်သွယ်ရေးဥရိယသူကိုယ်တိုင်ခုနကကာကံရှင်နဲ့ပေါင်းပြီးတော့တရားစွဲလို့ရတာပေါ့เนาะ